အားလုံးပဲမင်္ဂလာပါ one trade ပါတဲ့ theory ကနေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးမှာတော့ဒီကျွန်တော် Faraday 9000တန် challenge account ကိုဖြည့်လာတာဒီနေ့ဆို9ရက်မြောက်နေ့ပေါ့နော် day 5ရောက်လာပါပြီ day 5မှာတော့ကံမကောင်းစနေပဲ SL ထိသွားခဲ့တယ်အဲ့ trade လေးကိုကျွန်တော် recap လေးပြန်လုပ်ပေးမလို့ပေါ့နော်ထုံးစံတိုင်းပေါ့နော်ကျွန်တော်မြန်မာချိန်7နာရီ New York တိုင်း9ခွဲပေါ့နော်9ခွဲမှာကျွန်တော် trading session စထိုင်နေဒါ9ခွဲဈေးကွက်ဖွင့်နေချိန်ပေါ့နော်ကြည့်တဲ့ချိန်မှာတော့အပေါ်ကိုလာပြီးတော့ဆွေးတော့တွေ့ရတယ်ပေါ့ဈေးကဖွင့်ဖို့ချိန်မှာအပေါ်လာပြီးဆွေးတယ်အပေါ်လာဆွေးတယ်ကျွန်တော်ရဲ့ထုံးစံတိုင်းပေါ့နော်အပေါ်ဆွေးရင်အောက်ကိုလိုက်တယ်အောက်ကိုဆွေးရင်အပေါ်လိုက်မှဖြစ်တယ်အပေါ်ဆွေးတယ်အပေါ်စားတယ်ပေါ့နော်အပေါ်စားတာဖြစ်တဲ့အတွက်ကျွန်တော်အောက်ကိုလိုက်ဖို့ကြည့်တယ်အဲ့ချိန်မှာဒီမှာ9မိနစ်ရပေါ့နော်ဒီမှာ fair value gap ပေါ့နော် fair value gap IFVG လို့ခေါ်တယ်ပေါ့နော် IFVG လို့ကျွန်တော်တို့ကခေါ်တယ် IFVG ကိုကျွန်တော်ဖြစ်ပေါ်တဲ့ချိန်မှာအဲ့ဒီ IFVG ကိုကျွန်တော်ပြန်ပြီးတော့ retest ပြန်စောင့်နေပါတော့ retest ပြန်စောင့်တဲ့ချိန်မှာဒီ candle လေးပေါ့နော်ဒီချိန်မှာဒီ candle လေးရောက်လာပြီပေါ့နော်ဒီ candle ရောက်တဲ့ချိန်မှာပေါ့အဲ့ဒီ candle ရောက်တဲ့ချိန်မှာကျွန်တော်ဟောတာ reject ပြတယ်ပေါ့နော် IFVG ထိပြီးတော့ body ရဲ့ဟိုဒီ gap ရဲ့အောက်မှာ body လာပိတ်တယ်ပေါ့နော်ဒီ candle ဆိုပေါ့နော်ဒီမှာဒီနားလေးမှာလာရော body ပိတ်တယ်ပေါ့ body ပိတ်သွားဖြစ်တဲ့အတွက်ကျွန်တော်ဒီဘယ်ကနေဝင်မလို့ဆိုတော့နောက် candle ကနေပေါ့ဝင်ပါတယ်နောက်ကန်ကြက်ပေါ့နော်ဒီမှာဒီကန်နဲ့ဝင်တယ် stop loss တော့ဒီ wicket အပေါ်ထားရပေါ့နော်ထုံစံတိုင်း1 to 2အနေသုံးပေါ့နော်ဒါပေမဲ့မရောက်ခဲ့ပါဘူးနောက်ဆုံးတော့ကျွန်တော်ရဲ့ stop loss ကိုလာပြီးတော့စားသွားပါတယ် stop loss စားတယ် stop loss စားပြီးတော့အောက်ကိုပြန်ဆင်းလာတဲ့ပုံစံပြတယ်နောက်ရောက်ပေါ်ပြန်တက်သွားတယ်ပေါ့ပြောမယ်ဆိုတော့မနေ့ကကြည့်မယ်ဆိုရင်ဒီ New York တိုင်းမှာပေါ့နော်ဒီမှာပေါ့နော် New York တိုင်းမှာဘာမှလှုပ်ခတ်မှုတိတ်မရှိဘဲနဲ့ဒီ consolation ဖြစ်တယ်ပေါ့နော်အပေါ်စားလိုက်အောက်စားလိုက်ပေါ်စားလိုက်အောက်စားလိုက်နေပေါ့ consolation ဖြစ်ပြီးတော့ PN session မှာလည်းဘာမှမကွာပါဘူး PN session မှာမနေ့ကတနေ့ကုန်ပေါ့နော် New York session တနေ့ကုန်ပေါ့ဒီမှာကြည့်မယ်ဆိုရင်ဒီနာကသူ့ရဲ့လှုပ်ရှားတဲ့ rate ပေါ့နော်ဒါလှုပ်ရှားတဲ့ rate ပေါ့ဒါ9မိနစ်နော်အဲ့မှာလာပြီးတော့အကုန်လုံးပေါ်စားလိုက်အောက်စားလိုက်နေပေါ့နော် consolation ဖြစ်သွားခဲ့ပါတယ်ဒါတော့ကျွန်တော်တို့ consolation မှာเนาะကျွန်တော်ရဲ့ strategy ရဆိုတော့ဒါ consolation ပါပဲအဲ့လိုမျိုး consolation day တွေမှာတော့ကျွန်တော် asset ထိဖို့ရခိုင်လို့များပါတယ်ကျွန်တော်ရဲ့ strategy ကတော့ပေါ်ဆိုင်အောက်လိုက်မယ်အောက်ကိုဆိုင်ပေါ်လိုက်မယ်ပေါ့နော်ဟုတ်ကဲ့day 5မှာတော့ကံမကောင်းစာနဲ့ asset ထိသွားခဲ့ပါတယ်ကဲဒါတော့နောက်ဗီဒီယိုမှာကျွန်တော်ပြန်တွေ့ဆုံပါအောင်မယ်